မွေပွေးနဲ့မွေဟာအစိမ့်နှမျိုးစလုံးကိုဖြည့်ပေးနိုင်တယ်အစိမ့်ဖြည့်ဆည်းထုတ်လုပ်ထားပြီးဈေးကွက်တွင်ဖြန့်ဖြူးနိုင်မှု FDA မှဈေးဝမှတ်ပုံတင်လိုက်ဆင်းလျှောက်ထားဆဲဖြစ်ပြီးရရှိပါကဈေးကွက်တွင်ဖြန့်ဖြူးသွားမှာဖြစ်တယ်လို့သိရပါတယ်အဆိုပါအစိမ့်ဖြည့်ဆည်းကို2016ခုနှစ်အတွင်းကထုတ်လုပ်ခဲ့တာဖြစ်ပြီးဈေးဝမှတ်ပုံတင်လိုက်ဆင်းအတွက်မြန်မာနိုင်ငံအစားအသောက်နဲ့ဈေးဝကုတ်ကိဦးစီးဌာနကို2018ခုနှစ်မတ်လအတွင်းကလျှောက်ထားခဲ့တာဖြစ်တယ်လို့သိရပါတယ်အဆိုပါမွေစိမ့်ဖြည့်ဆည်းတွေကိုဈေးဝမှတ်ပုံတင်လိုက်ဆင်းရရှိပါကကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကမှာယူရင်တော့အမစာအတိုင်းထုတ်လုပ်သွားမှာဖြစ်တယ်လို့ဈေးဝစက်ရုံအင်းစိန်မှဒုတိယအထွေထွေမန်နေဂျာစီမံကိန်းတာဝန်ခံဒေါက်တာအောင်စောကပြောပါတယ်အဆိုမူနာရဲ့ကျွန်တော်မွေပွေးကြိုက်လားမွေဖျောက်ကြိုက်လားကိုကျွန်တော်က assessment လုပ်နေတဲ့အချိန်ရှိနေတာပေါ့နော်အဲ့တော့ဖြစ်အောင်လို့ဆိုပြီးကျွန်တော်က by failure လို့ခေါ်ရဲမွေပွေးအစိမ့်ပဲဖြစ်နိုင်မယ်မွေဖျောက်အစိမ့်ပဲဖြစ်နိုင်တဲ့မွေစိမ့်ဖြစ်စေကိုကျွန်တော်ထုတ်လုပ်ခဲ့ပါမယ်နေ့ကစားဟုတ်ခုတော့ကျွန်တော် FDA ကိုတင်ထားဒီတစ်ချက်ပါရဲ့အစားတောင်းတဲ့ဆီကွက်ကုတ်ကဲဦးစီးဌာနရဲ့ဒီခုလိုချက်ပေါ့နော်ဆီကွက်မှတ်ပုံတင်လိုက်ဆက်ရရှိမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီနေ့ဆီကွက်ထဲကိုစပြန်ဖြတ်ပြူးသွားမှာဖြစ်ပါတယ်ဒီနေ့မှာကျွန်တော်တို့ဒီနေ့ပထမရထားချက်ကတော့ငွေရရထားချက်ပေါ့နော်ငွေရရထားချက်ကမွေခွေးစိတ်ဖြည့်စေ6000မွေဖျောက်စိတ်ဖြည့်စေ1000ထုတ်လုပ်ဖို့ရထားပါတယ်သူတို့လည်းကျွန်တော်တို့ဒီနေ့ဟိုဘိုင်ဗီလန်ကဘိုင်ဗီလန်ဆော့ဆော့မွေစိတ်မွေခွေးရောမွေဖျောက်ရောဖြည့်နိုင်တဲ့အစိတ်ဖြည့်စေရပါတယ်အခုချိန်ထိပေါ့နော်ကျွန်တော်တို့ဒီဟိုကောင်းလဲသာတော့လည်းကိုကိုကိုစီတနာရဲ့မှတ်ပုံတင်ရရှိသေးတယ်ကြာကျွန်တော်အနေနဲ့မထုတ်လုပ်နိုင်သေးဘူးပေါ့နော်ဒါကြောင့်သူတို့စီရတဲ့ action နဲ့ကြာမယ်နောက်ပြီးတော့ရှိလို့ရှိရင်လည်းကျမကြီးနဲ့ပတ်သက်ပြီးချိန်တာလည်းဝယ်မှာယူချင်တယ်ဆိုလို့ရှိရင်ကျွန်တော်အနေနဲ့ထုတ်လုပ်ပြီးပါနိုင်ပါတယ်ခင်ဗျာမြမစေဝါလုံးရဲ့စေဝါစက်ယုံအင်းစိန်ကနေမွေပွေးအစိမ့်ဖြည့်စင်းနဲ့မွေရောက်အစိမ့်ဖြည့်စင်းအလုံးကြီးတသိန်းခန့်ထုတ်လုပ်နေတာဖြစ်ပါတယ်။ယခုနေ့အတွက်လည်းအစိမ့်ဖြည့်စင်းအရင်နဲ့စေခဲ6ပုံစံ2မျိုးစလုံးအတွက်တသိန်းခန့်ထုတ်လုပ်သွားမှာဖြစ်ပြီးမွေပွေးအတွက်အစိမ့်ဖြည့်စင်း6000ခန့်နဲ့မွေရောက်အတွက်အစိမ့်ဖြည့်စင်း1000ခန့်ထုတ်လုပ်သွားမှာဖြစ်တယ်လို့သိရပါတယ်။မွေစိတ်ဖြည့်စည်တွေကိုကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကအများဆုံးမှာယူတာဖြစ်ပြီးတမိုးကတော့မွေစိတ်ဖြည့်စည်အရေးတစ်ခုကို3900ကျပ်နဲ့မွေစိတ်ဖြည့်စည်အအေးခဲကျောက်တစ်ခုကို4500ကျပ်ဖြစ်ပါတယ်။မြမစေဝါလုံးကစေဝါဆက်ယုံအင်းစိန်ကနေထုတ်လုပ်နေတဲ့မွေစိတ်ဖြည့်စည်တွေဟာနိုင်ငံတွင်းမှာရှိတဲ့အစိမ့်ရှိမွေအလုံးမှာအကန့်ခံရမှုအတွက်ယာနုံပြေကာကွယ်ပေးနိုင်တယ်လို့ဒေါက်တာအောင်စောကပြောပါတယ်။မြန်မာနိုင်ငံမှာအစိမ့်ရှိမွေကြိုက်ခံရမှုရဲ့90ရာခိုင်နှုန်းမှာမွေပွေးကြိုက်ခံရတာဖြစ်ပြီးကျန်တဲ့600ရာခိုင်နှုန်းမှာမွေဟောင်းနဲ့400ရာခိုင်နှုန်းမှာအခြားအစိမ့်ရှိမွေတွေအကြိုက်ခံရတာဖြစ်ပါတယ်။